ရိကံပြော်စုမှာဒေဘာရသုံးနှစ်ကကျဲပါပြည်စည်းခဲ့တဲ့ရွှေကောက်ပွဲကရာစုနှစ်တစ်ခုအတွင်မဲပေးသူအများဆုံးဖြစ်စာရင်းတည်တော့ပါဗျာ1900ပြည့်နှစ်တည်းကအစရှိမယ်ဆိုရင်နှစ်ပေါင်း120အတွင်းမဲထည့်ဝင်သူအများဆုံးဖြစ်ပြီးမဲပေးနိုင်သူဥယျာယ်68ရာဂိုင်နှုန်းလောက်မဲထည့်ဝင်ခဲ့ကြတာပါအခြေအတွက်အားဖြင့်ဆိုရင်တော့မဲထည့်ဝင်ကွင်းရှိသူပေါင်း236တန်းရှိပြီးမဲဆန္ဒရှင်ပေါင်းတန်း160မဲထည့်ခဲ့တယ်လို့ခန့်မှန်းပါဗါရလက်ကတော့ နောက်ဆုံးအတွဲအနိုင်ဆုံးရရှိတဲ့ပြည်နယ်တွေမှာ Republican တမရ Donald Trump နဲ့ Democrat တမရ Joe Biden တို့နောက်နေ့အခြေအနေဖြစ်နေခဲ့ပြီးဒီပြည်နယ်ကြီးကမဲရတွဲမှုတွေကိုသတင်းထအားကြီးတွေကအခြေအနေအများသတင်းထုတ်ပြန်ပေးနေကြပါတယ်။ကိုယ်တိုင်မဲထည့်သူတွေရဲ့မဲတွေကိုရေးတွဲပြပြပေမဲ့စားရိုက်ကပေးပို့တဲ့မဲတွေရေးတွဲဖို့တော်တော်ကြန့်နေသေးတဲ့အတွက်မဲရလက်ချက်ချင်းမထုတ်ပြန်နိုင်ခဲ့တာပါ။ဒီရွေးကောက်ပွဲမှာမဲဆန္ဒရှင်တွေကိုနှောက်ယှက်ဟန်တားနိုင်တယ်ဆိုတဲ့သတင်းတွေအကြောင်း ဆိုရင်ဟိုတွေရှိပြီမဲ့လဲကြီးကြီးမားမားရုံးဆံကပ်ဖြစ်တာမျိုးရှိခဲ့ဘူးလို့ဥပဒေစုံမုံအတောင်းရှိသူတွေနဲ့ရွေးကောက်ဝယ်ဆာယာတက်ကြွလှုပ်ရှားသူတွေကပြောပါတယ်ဘရီကန်မဲဆန္ဒရှင်တန်ပေါင်းတရာကျော်ကချုပ်တင်မဲပေးတာဒါမှမဟုတ်ဆန္ဒမဲတွေကိုစားလိုက်ကနေပို့ပြီးမဲပေးခဲ့တာကြောင့်လူကိုယ်တိုင်မဲထည့်ရမယ့်အင်ကာနေမှာတော့မဲပေးသူအရှိတွတ်နေခဲ့ပါတယ်